Hello ဖူးဖူးရေ Hello ဖူးချင်တယ်ရနေကြိုဆိုလိုက်ပါဘူးဒီနေ့မှာ in blog လေးလေဟိုခုနကတော့ဖူးဖူးတင်ထိုင်နော်ကြည့်လိုက်ပါဦးအခုလက်ထပ်ပြီးတင်မှာပေါ့တနေ့ရနှစ်ခေါက်ထပ်တင်မှာပေါ့နော်အဲ့တော့တွေကတော့ squishy မဟုတ်တော့ပါဘူးကျန်တဲ့ဟာတွေပါသေးအများကြီးထုတ်ပြတော့ဘူးနော်ဖူးရဲ့ဖူးအပင်းနေတဲ့တူလေးကိုလည်းချစ်ပါတယ်လိုက်ရမယ်အဲ့တော့စစကြည့်လိုက်အိမ်လေးပါဘူးစမလေးကောင်းတယ်နော်ဒီဘက်ကနေလိုက်ပါဘူးထောင်ထဲဟာရအရင်လိုက်ပါတယ်ကြည့်လိုက်တော့အဲ့ဒါပါလေးလဲဆိုတော့ဘုံနဲ့တော့ဒါတော့လေးဆက်ထားတဲ့ဆိုပြတယ်အဲ့မှာတော့တိတ်နော်ဆက်ဆက်ကျွန်မတို့ဒီဟာလေးတက်ဆက်ရပြီဒါတော့စောင်းတယ်မလို့ဒီတစ်ခုလေးဆက်ရပါနော်စောင်းအောင်အဟောင်းလေးပြပါမယ်လက်ဖွင့်ဆောက်ရအောင်ကျတော့ဘာစားလေးဆက်ပြမယ်နော်ဒီနေ့အရင်မိုက်တဲ့ဟာလေးရတော့ဖူးတော့ဆွဲတာကဒါတော့ဖူးတယ်ကဒါဖူးပေါ့နော်ဖူးကိုတမန်ဖူးတယ်ချင်းဆွဲထားပါနော်ဒီဆောက်သေးမှလည်းရှိတယ်စားတယ်နိုင်တယ်နော်တက်ချင်လို့ဆိုပြီးထားရမ်းကြတယ်ဒီပြလိုက်တာပါဖူးပုံစံလေးလည်းရှိတယ်ဒီချက်မကြည့်တော့စားပါလို့ဒီနေ့ပါဒါဖူးဆွဲနေတာဒါလည်း sky လေးပဲဖူးက sky fan မလို့ငါချင်းနေစကွန်ဒီအိုင်ဆိုလို့ရှိရင် sky နဲ့ sky လို့ရေးထားပေးလိုက် SK ပါ sky လောင်ဆောင်လေးနဲ့လောက်တာနော်ပြီးတော့လာဖူးလေးရဘယ်လိုဆွဲထားလဲဆိုတော့ဘုတ်ချက်တော့စက်ကလာစက်ကတက်ပြီးဖူးကို comment မှာရေးပေးပါဆွဲတက်လို့ရေးပေးထားပါနော်ဆွဲတက်ဒါပဲပြီးပြီဒီစာကဒီနောက်တစ်စာတစ်ခုပဲကျန်တော့တယ်တစ်ခုပဲကျန်တော့ဝမ်းမကျန်တော့အဲ့ဒါလည်းဆိုတော့အဲ့ဒါတော့ဒီဟာလေးပါညမကစက်ကလေးသူကထိတ်လို့ရတယ်ခုငါဘူးရှိချေးစပီတီတွေစီဖူလေးတွေကရှိတော့လည်းတော့ငါပြေးသွားတယ်ဒါနဲ့ဒီနေ့တော့အများကြီးရှိသေးပါလေကြားရတယ်โอเคပြီးလို့ရှိရင်ဘူးစပီတီလေးတို့ဒီတစ်ခါကျစတစ်ခါလေးပါလေနော်ဒါတိတိပါစတစ်ကာရတော့အရင်အများကြီးရှိပါတယ်စတစ်ကာကိုပြပြီးမယ်စတစ်ကာလေးရတော့ဒီနေပါဒါလေးကတော့ stop ပဲလေးပါအဲ့ရစတစ်ကာလေးက3ခုရှိရနော်ဒါခုနကတော့ပြပြီးစတစ်ကာလေးဒါလေးကတော့ခုနကတော့ပြပြီးပြီဒီမဲ့တစ်ခုဒီဝိုင်းလေးမှာ3ခုရှိပါတယ်ပြီးတော့စတစ်ကာလေးကျန်သေးတယ်ပြမယ်ဒီမဲ့ပဲစတစ်ကာရညာလို့မထုတ်ချင်တော့ဘာလို့လဲဆိုပြပေးရမှာမဟုတ်ဘူးကြားရတယ်မဟုတ်နော်ဒီမဲ့ကျတော့စတစ်ကာဆိုရဲအိမ်ကလေးပါမိုက် Hello ဖေဖေကြီးပြလိုက်ဒီချိုးပြီးပြန်လာကိုလိုချိုးဒီချိုးပြီးပြန်လာကိုလိုချိုးဒီမဲ့ကကြတော့ဗါလဲဆိုတော့စတစ်ကာရဲ့ဒါနဲ့စတစ်ကာရရမ်းညာရောနော်စတစ်ကာပုံစံလေးလည်းပြပြီးဆိုတော့ခုကပြချင်လို့လိုက်ကြည့်ပြီဒါတော့ရှင်းထားတဲ့ပုံတံလေးပါရှင်းထားတဲ့ပုံတံလေးပါပြီးပြပြီနော်အဲ့ဆိုရင်လည်းဘာရချစ်တယ်ဘူးအပိနဲ့တူချစ်တယ်